ရိုးရာအတကြံပွဲတော်တွေကိုမြန်မာနိုင်ငံတွင်းနဲ့ပြည်ပရောက်မြန်မာမိသားစုတွေဆင်နွှဲနေကြပြီးအဲ့ဒီအထက်မှာထိုင်းနိုင်ငံရောက်ရွှေ့ပြောင်းလူသမားတွေလည်းပါဝင်ပါတယ်။နိုင်ငံရေးမတည်ငြိမ်မှုနဲ့စီးပွားရေးကိစ္စတွေရိုက်ခတ်ခဲ့ပေမဲ့တကြံကာလမှာတော့ခါရိုင်းနှစ်တွေတဲ့ဘိုးဘီစီကားနေခဲ့တဲ့အကြောင်း view within တော့ကိုစင်လက်က၎င်းမျိုးတော်ကနေတင်ပြပို့ထားပါရခင်ဗျာ။ဩစီဒိုဘတ်ဒန်ရီမြန်မာကတွေမြန်မာစားစာတွေနဲ့စီးကားနေတဲ့နှစ်သက်တကြံလူပွဲပါ။ဒီလူပွဲကိုနှစ်စဉ်ထိုင်းနိုင်ငံမဟာချိုင်မှာရှိတဲ့ဝါဟုံးဖုံးတော်ကြီးကျောင်းမှာမြန်မာရွှေပြောင်းလူသမားတွေကျင်းပလာခဲ့တာအခုဆိုရင်ကိုယ်ချိန်မြောက်တောင်ရှိလာပါပြီ။ထိုင်းနိုင်ငံရဲ့နိုင်ငံရေးမတည်ငြိမ်မှုတွေကြောင့်ထိုင်းနိုင်ငံတွင်းရှိရွှေပြောင်းလူသမားတွေရဲ့အလုပ်လုပ်ကိုင်ခွင့်နဲ့နေထိုင်ခွင့်ဗီဇာသက်တမ်းတိုးရေးလုပ်ငန်းစဉ်တွေရပ်ဆိုင်းနေတာမို့နေထိုင်ခွင့်သက်တမ်းကုန်မြန်မာလူသမားတွေအတွက်အခက်ကြုံတွေ့နေရခြင်းလည်းဖြစ်ပါတယ်။ဒါပေမဲ့လည်းအလူပွဲတွေကတော့အရင်နှစ်တွေကထက်ပိုပြီးစီကားလာတယ်လို့ထိုင်းနိုင်ငံမှာရောက်နေတာ6နှစ်ရှိပြီဖြစ်တဲ့ကိုပြဖြိုးအောင်ကပြောပါတယ်။ကျွန်တော်မြန်မာပြည်မှာမပြောနိုင်ဘူး။ထိုင်းနိုင်ငံမှာပြောတယ်မြန်မာပြည်ဂျန်နဲ့အတူတူပဲလေ။အခုလိုမျိုးဗုဒ္ဓဘာသာပြီးပြီးဆရာတွေတန်ခါတွေပြောပိတ်ဖက်ယူဆိုလူတိုင်းကပူပူးကတိုင်းပြောသေးတယ်ကျွန်တော်။ထိုင်းနိုင်ငံရဲ့မြို့တော်ဘန်ကောက်ကနေကီလိုမီတာ40လောက်ဝေးတဲ့ဒီမဟာချိုင်ဒေသရဲ့ရေလုံငန်းနဲ့ရရက်ပစ္စည်းထုတ်လုပ်တဲ့စက်ရုံလုပ်ရုံတွေမှာမြန်မာအလုပ်သမားသသိန်းကျော်လောက်လာရောက်အလုပ်လုပ်ကိုင်နေကြတာပါ။မဖြူဖြိုးဝေဟာမြန်မာပြည်မှာရှိနေတဲ့သူမရဲ့မိသားစုတွေစာဝတ်နေရေးချောင်းလေရေးအတွက်လောက်အားကပိုရတဲ့ထိုင်းနိုင်ငံမှာတယောက်တည်းလာရောက်အလုပ်လုပ်ကိုင်နေတာနှစ်နှစ်ရှိပါပြီ။ကြံပွဲတော်ရောက်တိုင်းမိသားစုကိုသတိရပေမဲ့ရွာကိုပြန်ဖို့စရိတ်တော့မတက်နိုင်ပါဘူးလို့သူမကပြောပါတယ်။မောင်ဝမ်းနေတယ်ဘာနာတဆူအဖေရမေရနဲ့လောက်ဝေးတာဟောတငငကျတဲ့နဲ့လောက်ဝေးတာဟိုမှာဆိုရွာမှာဆိုပိုးရနဲ့ပိုးတငငကျတဲ့နဲ့ပေါ့လို့သူတို့ဖြစ်တဲ့ဆိုတော့ဒီမှာဆိုပိုးကြတဲ့နဲ့မကောင်းဘူးလေဟိုမှာဆိုပြောတယ်ဒီကလည်းပြန်တယ်အသက်68နှစ်ရှိပြီဖြစ်တဲ့ဒေါ်ဤတန်ကတော့ဒီမဟာချိုင်ဒေသမှာလှုပ်လှုပ်နေတဲ့သားတွေချွေးမတွေနဲ့ကြကြံလှုပ်ပိတ်ရမှာတွေ့နိုင်ဖို့အတွက်ရင်းငယ်နှယောက်နဲ့တူတဝင်းမြို့မှာတစဉ်နေဆက်ပြတ်ကျော်ပြီးလာရောက်လက်ပတ်ခဲ့ပါတယ်။အခုလိုဒီဒေသမှာလူတွန်းနေလို့ရတရားနာခွင့်ရလို့ယင်းထဲမှာစိတ်သွောင်းအောင်ပြောပါတယ်လို့ဆိုပါတယ်။မြန်မာပြည်နယ်ပြည်သူနေတာထိုက်တာစားတာပေါက်တာပါမမဆိုင်ပြီးသက်ကြမြန်မာပြည်ကိုဩမြန်မာစူးစမ်းမှုမှာမြန်မာပြည်ကိုပြန်ပါမန္တိုတတိတကယ်ပြောရလားအခွားတောင်ပြောပါတယ်လို့အခွားပြောပါတယ်ကွယ်တနင်္လာရီတိုင်းသူမဖြူပါကတော့နေတိုင်းခွင့်နဲ့လှုပ်လှုပ်ကင်ခွင့်၄နှစ်တက်တန်းကုန်သွားလို့ပန်းခံရမှာစစ်စိတ်ခံရမှာတက်တန်းထတ်တိုးလို့မရတော့မာတွေကိုတွေးပြီးစိုးရိမ်နေပေမဲ့ခုလိုတကြံပွဲတော်ကာလမှာတော့စွန့်စားပြီးဘုန်းကြောင်ကိုလာရောက်လူတန်းတွေလှုပ်ဖြစ်တယ်လို့ပြောပြပါတယ်မိဘကိုဝဲကူရတဲ့သဘောပေါ့လားဒီဘဝမရဘူးလို့သဘောပဲရှိရတယ်ခဏလေးလည်းမပြောပါဘူးဘာဖြစ်လဲဆိုတော့မိဘရဲ့ဝေးနေလေကိုဇာတိကိုမွေးရမြေမှာလောက်ကန်ရှားပါမှုလောက်ကလာစားနေပါမှုတွေကြောင့်မိသားစုတွေတဲ့ခွဲပြီးတိုင်းတစ်ပါမှာခက်ခဲမျိုးစုံနဲ့လာရောက်လှုပ်လှုပ်ကင်နေတဲ့မြမအလုပ်သမားတွေရဲ့အိမ်ပြန်နိုင်ရေးအိမ်မက်တွေဝေးနေစေဖြစ်ပေမဲ့လည်းအခုလိုနှစ်သက်တကြံပွဲတော်ကာလမှာတော့အလူပွဲတွေကိုမြမတစ်လက်အတိုင်းကျင်းပနေကြတာပါမြမနိုင်ငံမှာလိုပဲတကြံကာလကိုအကြီးကျယ်ဆင်နွှဲလေရှိတဲ့တိုင်းနိုင်ငံမှာအင်္ဂါနေ့အထိလမ်းမပေါ်ကမတော်ဆမှုပေါင်း2000ကျော်ရှိခဲ့ပြီးဒီထဲမှာသေဆုံးသူ204ယောက်ထက်မနည်းနဲ့ဒဏ်ရာရသူပေါင်းက2000ကျော်ရှိခဲ့တဲ့အကြောင်းလေးတရားဝင်ထုတ်ပြန်ထားပါရခင်ဗျာ။